တရုတ်ကုမ္ပဏီ၅ခုထိုင်းကုမ္ပဏီတစ်ခုနဲ့မြန်မာအစိုးရနဲ့နှီးစပ်တဲ့ကုမ္ပဏီကြီး၃ခုတို့ပါဝင်ပတ်သက်နေတဲ့တန်လင်းမြေကြောင်းပေါ်မှာတည်ဆောက်မဲ့တန်လင်းရေကာတာစီမံကိန်း၆ခုတွေကြောင့်စစ်ပွဲတွေပြန်လည်ဖြစ်လာမှာကိုဒေသခံတွေစိုးရိမ်နေရလို့မြန်မာမြေကြောင်းကွန်ရက်ကတာဝန်ရှိသူတွေကအော်တိုဘာလ၂၉ရက်နေ့မှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်အဆိုပါတန်လင်းရေကာတာစီမံကိန်း၆ခုမှာလက်စစ်တအားမကဝတ်15,000ခန့်ထုတ်လုပ်မှာဖြစ်ပေမဲ့မြန်မာနိုင်ငံအတွက်ရရှိမဲ့တအားပမာဏဟာနှဲပါနေတဲ့အပြင်စစ်ဘေးကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ဒုက္ခသည်တွေရေကာတာတည်ဆောက်မှုကြောင့်ထွက်ပြေးရတဲ့ဒုက္ခသည်တွေပိုမိုများပြားလာနိုင်တယ်လို့မြန်မာမြေချောင်းများကွန်ရက်ကရင်မြေချောင်းများစောင့်ကြည့်ရေးအဖွဲ့မှကိုထွန်းကျော်ကဆိုပါတယ်တန်လင်းမြေတလျှောက်ကွမ်းလုံနောက်ဖာမန်တောင်တာဆန်ရွာတင်နဲ့ဟက်ကြီးရေကာတာစီမံကိန်းတွေကို2013ခုနှစ်မှာလှုပ်ဆောင်သွားမှာဖြစ်ပြီးတော့နောင်ဖာနဲ့ဖန်တောင်ရေကာတာပတ်ဝန်းကျင်မှာလှုပ်ရှားနေတဲ့ရှမ်းပြည်တပ်မတော်ကိုမြန်မာတပ်မတော်က2013ဧပြီလမှာထိုးစစ်ဆင်ခဲ့တာကြောင့်ဒေသခံပြည်သူ2000ထက်မနည်းဟာတန်ရန်မြို့ကိုထွက်ပြေးခဲ့ရတယ်လို့သိရပါတယ်။ဒါအပြင်ကရင်ပြည်နယ်လှိုင်းပွဲမြို့မှာရှိတဲ့ဟက်ကြီးရေကာတာပတ်ဝန်းကျင်မှာလှုပ်ရှားနေတဲ့ KNU, BGF, DKBA တို့အကြားမှာလည်းတင်းမာမှုများထိတွေ့မှုတွေမကြာခဏဖြစ်ပွားနေတာကြောင့်ဒေသခံတွေကစိုးရိမ်နေကြတယ်လို့မြန်မာမြေချောင်းများကွန်ရက်မှာကိုစောတာဘိုးကပြောပြခဲ့ပါတယ်။ရေကာတာစီမံကိန်းတွေကရွာသစ်ရေကာတာမှာလက်စစ်မဂါဝတ်60ရာခိုင်နှုန်း၊ကွမ်းလုံရေကာတာ1200မဂါဝတ်မှ1000မဂါဝတ်၊ဟက်ကြီးရေကာတာမှာ60ရာခိုင်နှုန်းတွေကိုတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံတွေကိုတင်ပို့ရောင်းချသွားမှာဖြစ်တာကြောင့်ဒေသခံပြည်သူတွေအတွက်အကျိုးဖြစ်ထွန်းမှုနည်းပါတယ်လို့သိရပါတယ်။ရေကာတာ6ခုမှာလက်စစ်တအားမဂါဝတ် 8000 ထုတ်နိုင်တဲ့တာဆန်းရေကာတာပြပါကအရှိတောင်အာရှမှာအကြီးဆုံးရေကာတာဖြစ်လာမယ်လို့သိရပါတယ်။